ဗီဒီယိုအန်ယူဂျီသောတာရှင်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2024ခုနှစ်အော်တိုဘာလ28ရက်ညပိုင်းမှာတင်ပြပေးမယ့်ဗီဒီယိုအန်ယူဂျီစီရေးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးတင်ဆက်ပေးခြင်းနဲ့စီရေးသတင်းကတော့ညီတော်မဟာမိတ်သုံးဘွဲ့နဲ့တူဝါကိုပါစစ်ကောင်စီလော်ဘီတွေကပုံဖြတ်ဝါဒဖြန့်လာတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်ညီတော်မဟာမိတ်သုံးဘွဲ့နဲ့တူဝါကိုပါစစ်ကောင်စီလော်ဘီတွေကပုံဖြတ်ဝါဒဖြန့်လာတယ်လို့အော်တိုဘာလအတွင်းဗမာရေးရနဲ့ပြည်ပခလေးလာရေးအဖွဲ့ BACS ကအတည်ပြုဖော်ပြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်ရခိုင်ပြည်နယ်ကွမ်းမြူနယ်တွေမှာမြို့သိမ်းတိုက်ပွဲတွေဆက်လက်ပြင်းထန်နေတာကြောင့်အာရခတပ်တော် EE ကိုကန်တက် MNDA နဲ့တောင်းတက် DNLA တို့ကိုဥတီဝါဒဖြန့်မှုတွေမြင့်တက်ခဲ့ရကနေအခုဆိုရင်ညီတော်မမိတ်သုံးဘွဲ့နဲ့အတူဝါကိုပါစစ်ကောင်စီလော်ဘီတွေကပုံဖြတ်ဝါဒဖြန့်လာတာကိုတွေ့ရပါတယ်လို့ဖော်ပြပါတယ်။ဆောင်ကြီးကလာအော်တိုဘားလ5ရက်က17ရက်အထိအတွင်းမှာရခိုင်တပ်တော် AA ကိုအများဆုံးဥတီဝါဒဖြန့်မှုတွေပြုလုပ်ခဲ့တဲ့ post 50ကျော်ရှိခဲ့တယ်လို့ဆိုပါတယ်ကိုကတ်တက် MNDA ကိုလည်း AA နဲ့မတိမ်မငြိမ် post 50ကျော်ခန့်ဖြန့်ပြီးတီဘောကိုပုံကျဲတက်ခရာမှာလည်း TNLA တွေအသေးပြောက်များနေတယ်ဆိုတော့ဝါဒဖြန့် post 40ခန့်ဖြန့်ဝေခဲ့ပါတယ်ထူးခြားချက်အနေနဲ့စစ်ကောင်စီနဲ့နီးကပ်တဲ့ဆက်ဆံရေးရှိတဲ့ဝါဒတပ်ဖွဲ့ကိုပုံဖြတ်တိုက်ခိုက်လာခြင်းပဲဖြစ်တယ်လို့ဆိုပါတယ်ခင်ဗျာကုဒကတိန်ဒီမျိုးကိုစကားစတက်တွေကလေချောင်းပုံကျဲတက်ခတ်မှုပြုလုပ်ခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။ရှမ်းပြည်နယ်တိန်ဒီမျိုးကိုစကားစတက်တွေကလေချောင်းပုံကျဲတက်ခတ်မှုပြုလုပ်ခဲ့တယ်လို့သိရပါဗါတယ်။အော်တိုဘားလ29ရက်နေ့ည9:00ခန့်အချိန်မှာမင်းအောင်လိုင်ရဲ့အာနာသိန်းတက်ကတိန်ဒီမျိုးကိုလေချောင်းပုံကျဲတက်ခတ်မှုပြုလုပ်ခဲ့တယ်လို့ MNDA ကဖော်ပြပါတယ်။တိုက်လိန်တွေဟာပုံချိန်များတဲ့ဘုံအများပြားကိုကျဲချခဲ့ပြီးခရိယံဖျားရှိကိုကြောင်းအပါဝင်ဒေသဆိုင်ရာအများသူများအဆောက်အဦအများပြားပျက်စီးခဲ့တယ်လို့ဖော်ပြပါတယ်။ဒါပြင်အနီးအနားရှိနေအိမ်တွေကိုလည်းအမျိုးမျိုးသောထိခိုက်ပျက်စီးမှုအတိုင်းအတာဖြစ်ပွားခဲ့ပေမဲ့ထိခိုက်သေဆုံးသူမရှိခဲ့ကြောင်းသိရပါတယ်ခင်ဗျာ။ကုဆလဘီပခုတ်ကူမြို့နယ်ရှိတင်းကပ်ပြည်သူစစ်ဂိတ်စခန်းကိုဖျက်အားဖြင့်၆လုံးကျဲချတိုက်ခတ်ရာပြူစောတိ2ဦးသေဆုံးတဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပခုတ်ကူမြို့နယ်ရှိတင်းကပ်ပြည်သူစစ်ဂိတ်စခန်းကိုဖျက်အားဖြင့် drone ဘုံးသီး16လုံးကျဲချတိုက်ခတ်ရာပြူစောတိ2ဦးသေဆုံးခဲ့တယ်လို့အော်တိုဘားလ28မှာစစ်ရေးသတင်းကိုမြိုင်ပကဖကအတည်ပြုဆိုထားပါတယ်။အော်တိုဘားလ29ရက်မကွေးတိုင်းဒေသကြီးပခုတ်ကူမြို့နယ်ရှိတင်းကပ်ပြည်သူစစ်ဂိတ်စခန်းအားဖြတ်အားဖြင့် drone ဘုံးသီး16လုံးကျဲချတိုက်ခတ်ရာပြူစောတိ2ဦးသေဆုံးပြီးအများပြားဒဏ်ရာရရှိခဲ့ပါတယ်လို့ဆိုပါတယ်။တင်းကပ်ပြည်သူစစ်ဂိတ်စခန်းဟာခီးသွွားများပြည်သူများအားအမြဲနိုင်ခြင်းပူကြကခီးသွွားပြည်သူများစီကအဆမတန်ငွေကြေးများတောင်းယူနေတဲ့ဂိတ်စခန်းတစ်ခုဖြစ်တယ်လို့လည်းဆိုပါတယ်။ဒီတိုက်ခတ်မှုကိုမြိုင်ပကဖနဲ့အတူပောက်ပကဖ BLY ပျောက်ကြားတပ်ဖွဲ့PKU သူရင် Black Cobra Force ကမတပ်ပေါင်းစု DMG ဒါမင်ကြီးဖွဲ့တို့ကပါဝင်ခဲ့တာဖြစ်ပါလေခင်ဗျာအခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါလေခင်ဗျာ